ထာဝရဝိသံရဲ့65နှစ်ပြည့်အခမ်းအနားမှာလူသိရှင်ကြားတိုင်းသိပြည်သည်လိုက်လွင်မဲဖောက်ခဲ့ပေမဲ့ကာမဲပေါက်တဲ့တာဝတိကကာမလေးကိုတော့အချောင်းအမျိုးမျိုးပြကနှစ်ချက်ကွက်တွေတုံးပြီးတော့ရှောင်တိန်လို့နေပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဝိသံဆိုတာတိုင်းသိပြည်သည်မြန်မာနိုင်ငံရဲ့နိုင်ငံကျော်ရွှေဆိုင်များတဲ့ကတစ်ခုအပါအဝင်ပဲဖြစ်ပါတယ်။နာမည်ကြီးရွှေဆိုင်ကြီးဖြစ်တာနဲ့အညီသတင်းကြီးတာကြောင့်ဝိသံရွှေဆိုင်ကိုအပေးကြတဲ့သူတွေကများပြားလို့နေခဲ့ပြီးတော့လွန်ခဲ့တဲ့12လပိုင်း15ရက်နေ့ကထာဝရဝိသံရွှေဆိုင်ရဲ့65နှစ်ပြည့်နှစ်ပတ်လည်အခမ်းအနားကိုနာမည်ကြီးမော်ဒယ်တေးဥဆောင်များကငားရမ်းပြီးတော့ခန္ဓာတော်ကျင်ပပြုလုပ်သွားခဲ့ပါတယ်။ထာဝရဝိသံရွှေဆိုင်မှာအပေးကြတဲ့သူတွေကိုလည်းတံမိုးကြီးကန်ဆန်းမဲပေါင်းများစွာကိုအဲ့ဒီနေရာမှာတခါတည်းလိုက်လွင်ပြီးတော့မဲဖောက်ပေးသွားခဲ့တာပဲဖြစ်ပါတယ်။အဲ့ဒီအခမ်းအနား live video ကိုကန်ဆန်းထားကြတဲ့ပရိသတ်များကရင်တမမနဲ့အပေးခဲ့ကြပြီးတော့အဲ့ဒီထဲမှာတာဝတိကမတ်တသက်မှာလည်းအပါအဝင်ဖြစ်ခဲ့ပါတယ်။မတ်တသက်မှာတယောက်လည်းလိုက်ကြည့်နေရင်းနဲ့ကန်ထူးရှင်ကျင်ညာတဲ့အချိန်မှာသူမရဲ့နာမည်နဲ့မှတ်ပုံတင်ကိုပါရွတ်ပြပြီးတော့ကျင်ညာသွားခဲ့လို့မတ်တသက်မှာတယောက်အရန်ကိုပျော်ရွှင်ခဲ့ရပြီးမိဘများပါမကျန်တိန်သားလုံးအတွက်အရန်ကိုမှตายရတဲ့နေ့လေးတစ်နေ့ဖြစ်သွားခဲ့ပါတယ်။ကန်ဆယ်မဲ့လိုက်အတွင်းမှာပဲကန်ဆယ်မဲ့ပေါက်လို့မတ်တသက်မှာကိုဝိုင်းစိန်ရွှေဆိုင်ဘက်မှဖုန်းခေါ်ခဲ့ပေမဲ့ဆက်သွယ်မှုဧရိယာပြင်ပကိုရောက်ရှိလို့နေပါတယ်။ဒါကြောင့်မို့လို့ကာမဲပေါက်တဲ့နာမည်နဲ့ဖုန်းနံပါတ်ကိုမှတ်တမ်းသဘောမျိုးနဲ့ဝိသိန်ဘက်မှယူထားလိုက်ပါတယ်။မတ်တသက်မှာကတော့သူမရဲ့ဖုန်းကိုဖွင့်ထားခဲ့ပေမဲ့သူမစီကတော့ဖုန်းတကောမှဝင်လာခဲ့ခြင်းမရှိပါဘူး။ဟုံးမလေးမျိုးဟာဖုန်းလိုင်းများတိတ်မကောင်းတဲ့အတွက်လိုင်းကျနေတာဖြစ်နိုင်တယ်လို့ဝိသိန်ဘက်မှအယောင်ဆောင်ဟန်ပြသဘောမျိုးဖုန်းခေါ်လာလားဆိုတာကလည်းစိတ်ဝင်စားစရာကောင်းလို့နေပါတယ်။ယခုခေတ်အနေအထားမျိုးမှာကားတစီးရဲ့တံမိုးဟာနည်းနည်းနော်နော်မဟုတ်ဘူးဆိုတာလူတိုင်းလူလူအသိပဲဖြစ်ပါတယ်။ပေါက်တဲ့ကားအမျိုးအစားကတော့စုစုကီကားအမျိုးအစားပဲဖြစ်ပါတယ်။ကားကန်ဆယ်မဲ့ပေါက်တဲ့မတ်တသက်မှာတယောက်လိုက်ပြီးပြီးချင်းမှာပဲထာဝရဝိသံရွှေဆိုင်ကိုဖုံးဆက်ခဲ့ပြီးတော့ကန်ဆယ်မဲ့ပေါက်တာသူမဖြစ်ကြောင်းပြောကြားခဲ့ပြီးရွှေဆိုင်ဘက်ကတော့နောက်ရက်မှဖုံးပြန်ဆက်ပေးမယ်လို့ဆိုကာမတ်တသက်မှာတယောက်အပျော်ကြီးပျော်နေခဲ့ပါတယ်။သို့တော်လည်းကန်ကြမာကထင်တယ်လို့ဖြစ်မလာခဲ့ပါဘူး။နာမည်ကြီးရွှေဆိုင်ကြီးကတော့ရှီရှောင်းနေလို့ကနှစ်ချက်ကွက်တွေခင်းလာခဲ့ပါတယ်။သူမရဲ့ကားကန်ဆယ်မဲ့လက်မှတ်ကိုပယ်မဲဟုဆိုကာမတ်တသက်မှာကိုကန်ဆိုးစွာနဲ့ပဲကားမဲစင်းကနေပယ်ဖြတ်လိုက်ကြောင်းတာဝန်မဲ့ပြောကြားလာခဲ့ပါတယ်။နာမည်ကြီးရွှေဆိုင်ကြီးကနာမည်ကြီးတရုတ်ဆောင်တွေအစိုးရတွေကိုငားရမ်းခဲ့ပြီးတော့65နှစ်ပြည့်အခမ်းအနားကိုကြီးကျက်ခမ်းနားစွာကျင်းပခဲ့ပေမဲ့ကားကန်ဆယ်မဲ့ကိုတော့တာဝန်မဲ့စွာပြုလုပ်ခဲ့တယ်လို့ဆိုကာဆိုရှယ်မီဒီယာများထံမှာတော့ပြစ်တင်ဝေဖန်မှုတွေနဲ့ရင်ဆိုင်လို့နေရပါတယ်။နောက်ရက်တွေမှာလည်းရွှေဆိုင်ဘက်ကဖုံးဆက်မဲ့ပြောလာခဲ့ပေမဲ့ဖုံးဆက်မလာခဲ့တော့ပါဘူး။ဖုံးဆက်မလားဖုံးဆက်မလားစောင့်နေရင်းနဲ့တရပီတရက်ကုံသွားခဲ့ပြီးတော့စိတ်တရားလဲလှုပ်ရှားနေခဲ့ပါတယ်။မတ်တသက်မာရီရဲ့မိသားစုကတော့ဆိုင်မဲသွားကြည့်လိုက်ရအောင်ဆိုကပြောပေမဲ့ဖုံးတော့ထက်ဆက်ကြည့်လိုက်ပါဦးမယ်လေးဆိုပြီးတော့ဖုံးဆက်လိုက်တဲ့အခါမှာတော့ရွှေဆိုင်ဘက်ကစကားကြောင့်မတ်တသက်မာရီရဲ့အပြော်လေးပျောက်ဆုံးသွားခဲ့ရပြီးတော့ရင်ဝကိုစောင့်ကန်လိုက်တယ်လို့ဖြစ်သွားခဲ့ရပါတယ်။ရွှေဆိုင်ဘက်ကပြောတာကတော့မတ်တသက်မာကန်ဆိုးသွားခဲ့ရတာဖြစ်ပြီးသူမကန်ဆန်းထားတဲ့ထဲကတမဲဟာရောင်ပိသားဖြစ်သွားတာကြောင့်ပေမဲ့ပါဝင်သွားခဲ့ပြီးတော့ကားစုကိုထုတ်လို့မရတော့ကြောင်းရွှေဆိုင်ဘက်ကဆိုလာပါတယ်။စုမဲကိုလည်းဘောက်ချာတွေကကုတ်တွေနဲ့မဲဖောက်ပေးတာဖြစ်ပြီးတော့မှတ်တက်တက်မာရဲ့ကုတ်ဟာပေမဲဖြစ်သွားခဲ့တယ်လို့ဆိုပါတယ်။ပေါင်မဲကိုလည်းလိုက်မှာဖက်ပြခဲ့တယ်လို့ရွှေဆိုင်ဘက်ကဖြေကြားခဲ့ပေမဲ့အမှန်တကယ်မှာကုတ်ကဖက်ပြခဲ့ခြင်းမရှိကြောင်းမှတ်တက်တက်မာကတက်တဲ့အခိုင်မာနဲ့ထပ်ပြောခဲ့ပေမဲ့ရွှေဆိုင်ဘက်ကတော့နှုတ်ဆက်လို့နေခဲ့ပါတယ်။လိုက်ကိုပြန်လဲကြည့်တဲ့အခါမှာလည်းရွှေဆိုင်ဘက်ကပေါင်မဲကုတ်ကိုတကယ်ဖက်ပြခဲ့ခြင်းမရှိတာကြောင့်ထာဝရဝိသိန်ဘက်ကဖောက်တဲ့ဘောကိုပေါ်တင်လိန်လည်ခဲ့တဲ့သဘောကိုစောင့်နေပါတယ်။ကန်ဆယ်မဲပေါက်တယ်လို့နိုင်ငံတည်လူသိရှင်ကြားနာမည်မှတ်ပုံတင်တဲ့လူတွေအများကြီးရှေ့မှာကြေညာသွားခဲ့တော့လေ။အမှန်တကယ်ပေါင်မဲကိုထုတ်တဲ့အချိန်မှာတော့မလိန်တစ်ပတ်လောက်သွားခဲ့တဲ့အကြောင်းမတ်တသက်မာကသူမရဲ့ Facebook page ဖြစ်တဲ့မတ်ကြာညိုသင်းအထည်ဆိုင်ပေးမှာတရားဝင်လိုက်လွင်ပြီးတော့သူမအတွက်တရားမျှတမှုတစ်ခုကိုမျှဝေခဲ့ရတာတစ်ဆင့်ယခုလိုပြည်သူတွေကလည်းဝိသိန်ရွှေဆိုင်ရဲ့နားလေပါရိုက်လုပ်နေမှုအပေါ်မကြည်မနဲ့ဖြစ်နေကြတဲ့ post များ comment များကိုတွေ့မြင်ရမှာပဲဖြစ်ပါတယ်။ယခုလိုဖြစ်ရတဲ့အတွက်ထာဝရဝိသိန်ရွှေဆိုင်ဘက်မှမတ်တက်တက်မှာအပေါ်ကိုတောင်းပန်လာခဲ့ခြင်းမရှိခဲ့သလိုပြည်ယာပြည်ချောင်းတောင်မှပြောကြားလာခဲ့ခြင်းလည်းမရှိခဲ့ပါဘူး။ကာမဲမတမာမှုလူသိရှင်ကြားဖြစ်လာခဲ့ပြီးတော့ပြည်သူတွေကဝေဖန်မှုတွေမြင့်တက်နေတဲ့အတိုင်းအောင်ထာဝရဝိသိန်ရွှေဆိုင်ဘက်ကယခုအချိန်ထိသူတို့နဲ့မဆိုင်တဲ့ကဲ့သို့ဘာမှဖြစ်ရှင်းတုတ်ပြန့်ခြင်းမရှိခဲ့သေးပါဘူး။ကားကန်ဆယ်မဲ့ပေါက်တဲ့ကုတ်နံပါတ်ဟာပယ်မဲဖြစ်ခဲ့တယ်ဆိုရင်အဲ့ဒီမဲဟာငကုတ်ကလေးက
ကန်ဆန်းခွင့်မရှိဘူးလို့ပြည်သူများကဝေဖန်ထောက်ပြလို့နေကြပြီးတော့ယခုလိုမဲပေါက်တယ်လို့ကြေညာပြီးကမှထာဝရဝိစင်ရွှေတန်ရဲ့လုပ်ရဟာယခုဆိုရင်ပြည်သူတွေရဲ့မကျေနပ်မှုကိုရင်ဆိုင်နေရပြီပဲဖြစ်ပါတယ်။ကားကန်ဆန်းမဲပေါက်တယ်လို့တရားဝင်ကြေညာပြီးကမှယခုလိုမလိန်တစ်ပတ်လုတ်ခံရတဲ့မှတ်တက်တက်မှာကတော့ဘာမှကိုမတက်နိုင်ရှာပဲရွှေတန်ရဲ့မလိန်တစ်ပတ်လုတ်မှုကိုတော့ခံပြင်းလို့နေပါတယ်။ထာဝရဝိစင်ရွှေတန်ရဲ့လူလဲလုတ်နေမှုအပေါ်ပြည်သူများကလည်းဝိုင်းဝန်းခံပြင်းလို့နေကြပြီးတော့ရွှေဆိုင်ဘက်ကလည်းကားမဲပေါက်တဲ့အပေါ်မှာလူလဲမကြပဲတကယ်ကားကန်ဆန်းမဲကိုမဲပေါက်တဲ့သူစီကိုတကယ်ပို့ပေးပြီးတော့ကစ္စတမာများကျင်းနေအောင်ရှင်းပြပေးဖို့လိုအပ်လို့လာနေပြီပဲဖြစ်ပါတယ်